ူတော်တွေပါလေကျွန်တော်အခုပြသွားပြီးမှလားကြတော့ပါလေ secret room လေးပဲဖြစ်ပါလေဒီမှာတော့ခလုတ်အဲဘူရယ်လေဒီမှာမှဆင်းလိုက်မယ်နောက်ဒီမှာခလုတ်ကဒီမှာပြန်ပိတ်သွားပါနော်အဲကြတော့အောက်ဆင်းလိုက်မယ်ရှင်းရှင်းပြီးလို့ရှင်ဒီမှာဒီမှာတွေ့အဲ့မိဖို့တွေကိုဖွင့်လိုက်မယ်ဒီတတားကိုနောက်ပြီးအော်ဒီတတားကိုထုတ်လိုက်မယ်ဆိုရင်ငါတို့တကားရီကပွင့်သွားမှာဖြစ်ပါတယ်နောက်ပြီးဒီအိုက်ချက်တော့မပစ္စည်းတွေအဲ့ပွင့်လိုက်တယ်ဒီမှာတတားကြီးတွေရယ်နော်အဲ့တတားလေးပွင့်သွားမှာနောက်ပြီးကျွန်တော်ပြန်ပိတ်သွားပါမယ်ဒီမှာနော်ဒီအိုက်ချက်တော့ဒါပြန်ပိတ်သွားရယ်နော်အပွင့်လိုက်ရင်ဒီမှာပွင့်လာပါတယ်ဒီမှာလာပါတယ်နဲ့ဆိုသွားလို့မရဘူးဆိုရင်အဲအဲ့ဒါနှစ်ခါတော့ဆယ်တယ်အဲဒီမှာတက်ပြုတ်ကြအဲအဲ့ဒါပြုတ်ကြသွားလိမ့်မယ်ဒီလိုလာပါတယ်အကုန်ပြောက်သွားလိမ့်မှာပေါ့အဲ့ဒါလို့ဆိုခဏလေးဆောင်းဘူးဘယ်မင်းသွားလိုက်ပြန်မယ်နော်အမတကားဘူးနိုင်ဒီမှာကျတော့အေးရပေါ့ဒါကျတော့အာမာကြီးပေါ့ဒါကြတော့ဒိုင်းဝအာမာတွေဒါကဂိုးအာမာဒါနဲ့ဒါရိုက်အာမာဘာကြီးပြန်ပိတ်လိုက်မယ်ဓမ္မတီဗီပေါ်ဒီကကြတော့အဲလက်ကောင်းလေးတို့ပွင့်ဒါတက်တာဒီပါဒါတော့ဘာမှမရှိတော့ဒါကကြတော့လေခရင်လေးပါအဲလိုလေဒီတော့ပါပဲအဲလိုဒီတော့ပါပဲအဲဆိုပြီးခဏလုံးဗျบอตเตลเอาไอ้ตะกาต้องพ่นดูเอาสิเอหัวบะตั๋วละเนาะหัวตั๋วด้วยสิดิบลูกันดิซี้อยู่ละเนาะกูนึกซะแล้วมาวะฉันเนี่ยอยู่เลยซับสไครบ์ลีนี่ไลน์ซับสไครบ์ลีแชร์ไปกูดิแชร์ไปกูดิတောင်းဆိုပါတယ်ကျွန်တော်ဒီကျွန်တော် YouTube channel ကို subscribe လုပ်ပေးပါ YouTube နာမည်ကတော့ပိုင်ဆိုးလို့ပြောထားပါတယ်ကျွန်တော် YouTube channel subscribe thank you for watching yay you subscribe my channel you give I give you diamond yay subscribe